ဒီနေ့ဖွင့်ပွဲကတော့တကယ်ဖို့မင်းပြောရင်အင်္ဂါတို့ကလေးစံနဲ့လေးနှစ်ရှိပြီလေဒီလိုပွဲကြီးမလုပ်တာအဲ့တော့ဒါယူခန်းခန်းနန်းနန်းနဲ့အင်္ဂါလုတ်ချင်တာပေါ့နော်ဒါနောက်တစ်ခုကကိုယ်တိုင်းပြည်အနေနဲ့ဟာတလောက်နှစ်ပေါင်း40ကျော်ဒီလိုမလုတ်ခဲ့ရတော့ဘာပဲဖြစ်ဖြစ်နောက်အခုအနေထားမှာဟိုဒီတခြားရှင်ပြန်ပြန်နိုင်ငံတွေအထူးသဖြင့်စင်ကာပူတို့ဘာတို့ကဒီတနာတာဘိုင်းန
Now, who are the name and as I saw it, how a moon and a yard. Ah, that's a chipam last a yendetating never. However, people who nail a thing of boo, mole and a yaw and an army and a deep way from where be door or angadorally, one that a genu revo, be teached a little bit pure. I got the boar or alum pure as an agar pure. Oh, then it are the yelling of Agazan and Patello, Angale and maybe over. Ye hemma, yonet deal. Long one manada. No, Argo, Shimbanya, Damago, the airline, the only the Nigurilu, Monomari, Luba, Chizaki, and Elu, the sailing family, Lukora, the Yuli Midazu, Isura, who Alon Labiojava, through the Levondare, Dimani, Taisa, Dodro, Dorolu, Aurevo, Droma Tenava, with the Lazaro, Bavavavio, who Anga Yelina Badillo down, she's on Lunine, Wondare, Luba Bioma. အကယုံကြည်တာအားလုံးကြတင်းထားရယ်ခုနကဝန်ကြီးချုပ်ကြီးမေးကြအားလုံးလို့ကြတင်းထားကြမြန်မာအသင်းဝင်လာပြီဆိုတော့လေအကကြားနေရတယ်အနောက်ကဆိုတော့တကယ်ပါဟိုဘယ်လိုမှရှင်းပြလို့မရဘူးပေါ့နော်ဟိုယင်ထဲမှာပီတိဖြစ်တယ်ဂုံယူမိရယ်နောက်အားလုံးပြည်သူလူထုကလည်းစောင့်မျှော်နေရယ်ဆိုတော့အကတိတယ်ဆိုတော့အကသူ့ပဲပြောကြတယ်အားလုံးအကတို့ဆူတောင်းပေးကြပါမေတ္တာပို့ကြပါအသင်းကြီးအောင်မြင်ပါစေဆိုလို့အ